Hello, မြန်မာကျွန်တော်တို့ရဲ့မင်းတင်ကချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းတင်ကချန်နယ်ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာတော့ဆရာကြီးစံစာနေကိုရဲ့ဆရာတာတဲတော့ဘေးဟောတဲ့ညီကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာ 2023ခုနှစ်ဒီဇင်ဘာလ3ရက်နေ့ဒီဟောဇန်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ဒီဟောဇန်ကြီးကိုနားမစင်မိမှာကျွန်တော်တို့ရဲ့မင်းတင်ကချန်နယ်ကိုစပ်ဝိုင်းမနေရလို့ဆိုရင်စပ်ဝိုင်းနေပြီးအားပေးသွားကြပါအောင်ခင်ဗျာအားလုံးတော့ချစ်မိတ်တွေချစ်ပါတော့ အလှူမင်္ဂလာကိစ္စတွေပါဝင်ပတ်သက်ရမယ်စူပေါင်းတွဲဖက်လုပ်တဲ့လမ်းကြောင်းနေရာတွေထိုးပေါက်ပြီးတိုးတက်မယ်မိသားစုလက်ခီးကိစ္စဆင်ပြေခြင်းကောင်းသောကံပျော်ရွှင်မှုတွေရှိခြင်းတွေရှိမယ်နှစ်နှစ်ရည်နေရာတော့အလုံးစုံကောင်းတဲ့ရက်ဖြစ်တဲ့အရာရာဆင်ပြေမယ်23ရက်နေ့မှာခီးကိစ္စဆင်ပြေမယ်လူပြိုးခွဲအကျိုးပေးမယ်24ရက်နေ့ငွေကြေးကံကောင်းခြင်းလက်ဖွင့်ခြင်းကြုံမယ်25ရက်နေ့ခရစ်မ
to the Jaja Gone and Nipia, a name, Piazzi di Matuabido, Kudo Gamu Buva, a Nigazaga Dado Yusova, Kanya Namiko Yazi de Labi Nipiate, Nasashi and Nimaro, Wajila Labaga, Dote Mugam Yamushime, Nasakoya Nima, Yam Piatana and Kugo, Pishi on your 9 days, those are any. A low Siwan in it, the D Tabi Noame, which is a pay you say ame, and now your goody doesn't better not pit that day. Need the nine gwen and yanny thorn I drink, thorn I need, and you say ame. Those are dear near my rock, call me, a tiger lady, Jobame, Tabi me, Jan Dikani would all, Miao Yakani, Porter, Miao Yago, D doesn't let, and near she that day. Mane said I went and said I jad, Yaya the D Siame, Nita, Chayo Paddy. တနင်္လာနေ့ငါနေ့တောက်ကြနေမွေးသူတွေကောင်းကျိုးပေးလိမ့်မယ်ဇာတာပရင်းနေ့စနေမွေးသူတွေဒုက္ခပေးတတ်တယ်။သုံးချောက်ခုနံပါတ်1ကျိုးပေးတယ်။ပန်းရောင်ညောင်ချက်သွေးရောင်တို့သုံးပြီးလိုရာကိစ္စဆောင်ရွက်ပါ။ပန်းရောင်ပန်းဝယ်လေးတွေဖျားကတ်လုပ်ပြီးလိုရာဆူတောင်းမှာဆူတောင်းပြပါလိမ့်မယ်။ကျေးဇူးတင်ပါတယ်။တနင်္လာနေ့မွေးသူအားလုံးမင်္ဂလာပါ။2023ဒီဇင်ဘာလ 32ရက်နေ့အတွင်းတည်ရှိနေတဲ့ကာလတော်တွေမှာပြောင်းလဲမှုနဲ့တိုးတက်မှုတွေရှိမယ်ရည်မှန်းချက်တွေကိုလက်တွေ့ကောင်းတဲ့ဖို့အောင်မြင်နိုင်တယ်မိကောင်းဆွေကောင်းထောက်ကူရမယ်ပြပခီလန်ကြောင့်အထူးကြိုးပေးပြီးတော့အောင်မြင်တဲ့ကာလတစ်ခုဖြစ်မယ်25ရက်နေ့မှာဦးတည်ချက်ပြောင်းပြီးလုပ်တဲ့လုပ်တွေရည်မှန်းချက်တွေအားလုံးဆင်ပြေမယ်23ရက်နေ့မှာဝေးကြီးကံကောင်းခြင်းလက်ပွင့်ခြင်းကံမြမခြင်းကိုကြုံမယ
ဝေးကွာနေတဲ့သူတွေနဲ့ပြန်လဲစူးစိမှုပေါင်းစိမှုအကောင်းမယ်။၂၉ရက်နေ့လာပြည့်နေ့မှာနေရဖျားမှာသွားပြီးတော့လူဒါနာပြုအနေကစားကားတာတို့ရွတ်ပါထူးခြားတဲ့ကံနေတက်လာမယ်။၂၈ရက်နေ့မှာရှင်ပြန်မှုမသွားအောင်မြင်ပြီးတိုးတက်မယ်။၂၉မှာသူတစ်ပါးကြောင့်ခုပြဿနာတွေဆိတ်ရှုပ်တွေဖြေရှင်းရတာတွေကျုံးလိုက်မယ်။၃၀ရက်နေ့မှာမတော်တဆနေတဲ့ထူးပြုဂယူဆန်ရမယ်။အနောက်ရက်ကိုဒီသွားစရာနေ
အတိုက်ခံကြထိုးပေါ်ပြီးတက်မယ်လူမျိုးခွဲအကျိုးပေးမယ်အရဝင်းနဲ့ဆက်ဆက်ပြီးလုပ်တဲ့လုပ်တဲ့အကျိုးပေးမယ်မြောက်ရပ်ကိုဒီသွားစရာနဲ့ရှိတတ်တယ်မင်းနဲ့ဆယ်တန်ခွဲနဲ့ဆယ်နှစ်ညမှာသွားလာနေတဲ့ကိုယူဆရမယ်ကာလဖြစ်ပါတယ်ဇာတာပတိနေဗုဒ္ဓနေစနေနေ့မွေးသူတွေကောင်းကျိုးပေးပြီးတော့တနေ့ကနေတနေ့လာမွေးသူများကြောင့်စိတ်နှောင့်ရှက်တွေဖြစ်တတ်ပါတယ်တနေ့ခုကနန်း
ဝါတူဟောင်းနေဝါရတောင်ဟောင်းနေဝါပစ္စည်းဟောင်းနေရှာဖွေဆွံ့ပြလိုက်ပါအညာခင်ပြီးကောင်းခြင်းကံနေကြလာပါမယ်ကျေးဇူးတင်ပါတယ်အင်္ဂါနေ့မွေးသူအားလုံးမင်္ဂလာပါနှစ်ထောင်နှစ်ဆယ်သုံးခုနှစ်ဒီဇင်ဘာလနှစ်ဆယ့်နှစ်ရက်နေ့ကနေသုံးဆယ်တရက်နေ့အတောတွင်မှာရံပတိပက္ခတွေနဲ့ရှင်ပြီးလောပါမယ်ဆောဝေဆာတဲ့လက်မှတ်ထိုးတာဝေကြီးကိစ္စတောင်းယူရာမခန္ဓာတွေ
Ritanopa. Now go Yongiata do the Akugo Biamitoka be that day. To the Bago go, Yombi Rabbi Lode, Lady Go, the Dine should be Lord. Nasani anima, the other now honey Biam Pishi and that day. Nasat Doya Nima, may Gonsi Gon Togu Yajin, Telampu Jin Jome. Nasat Lia Nima, Kigalu Joshide. Lumio where Joe be, Nasang I Christmas day. Lapwinjin, Campwinjingo Chome. Nasachoini, Thola Gusayame, Luleo do Thodjingo Shame. Nasakonyani, my Pobala, Quinetico, let me don't chappy, Poba de Lampani Nine. Nasashini, my Jabanguini Piane, Tonsonane, Kidwari Joshide. Nasako, Wichi Lalaba Kisatre, Tugane. Those are Yenima, Matorsani Gusayame, Yingamoni Mudri Tava, and now Yaudi was a near Shide. နေတနိုင်ခွဲနဲ့၃နိုင်အတွင်းမှာသတိထားမယ်။၃၁ရက်နေ့မှာရံပတိဘက်ကနေဖြစ်တတ်တဲ့ပြီးမှဆင်းပြေမယ်။မြောင်းရက်ကပြဿနာတွေဖြစ်တတ်တယ်။မနေ့၁၀နိုင်ခွဲနဲ့၁၇နိုင်ကြာသွားလာနေတိုင်းအထူးပြုကူးဆက်မယ်အနေထားရှိပါတယ်။ကြာသပတိနေ့ဗုဒ္ဓနေ့တနေ့လာနေ့ဝိသုရိကောင်းကျိုးပေးတယ်။တနေ့ကနေ့ငါနေ့ဝိသုများကြောင့်စိတ်အောင်ရှေ့ဖြစ်တတ်တဲ့တင်ငါကိုကနအကျိုးပေးတယ်။စိတ်အောင
Digala doing Nasa Coniani, December ma. Labine Pete, Enema. A niggaza gada dogo, now you jay, you soje, a niggaza dingin kisa, some chino and kuto pulepa. Tujaza, Jubi doa by name. Jesu de Mari. Botuni with the Adon Mingalava. Natana said, Dongune, Dizamala, Nasani and Yani, those at the end, Drema. Chaches some pia be shedo, look and geno ye, condo chu jesugo yame. Go by some pia chetti, mangame. She manja tadala arm yame. Bawa dena lunga dena ni boba me. Nasani yani aro, yaya condo, nitane, dote de cani boba me. Nasat do yani ma, yabanguini lewe pia yaje. Sibogan dote chingo chome. Nasa liye ni aro, a chance he mad meow me mune bawa dote mugu yazi de. Nasa ngai ni Christmas ni, a two say chanda me, yaya simbi mune dote mushi me, a yawi a condo de lizagago chuani me. Nasa choani, we jay be you case at the rita, lu yong talu meow. Nasa konyeni, love yeni, mingla shido ni, mimia do ni, ludana bua, a niggazagada dema, niggazada gada yusuba. Nasa she any aro, Udi je biami loda, jobe the key gang god. Nasa goya nima, we sule we name, love women. Those are any Madolasani, Gusayame, and now ya udi doze any appear that day. Nate and I went and don't age at the time. Those are the anima, two jade cane pore, yaya, a simbium, nitkuya, now so ne. Gongin can she me, dabby me. Mene sen and gwene, seren and ja, dwala, gusam, meow ya good was it. And yet she let out of the dishia mabo. Danila ni ngani, botuni, mwiduri, kanjo baby, tanigani, sanini, mwidu miaja, say not ship hit that day. Did don't go gana ni, jobe, a wayang, lame wayang, no ni yang to go, don't be lucia, kesa, sawyamba. A wayang bambu in piaka lupuzo, loya sanabu, sudan piba name, jesu de mari. Jada badini, mwidu alo, mingalaba. နှစ်ထောင်နှစ်ဆယ်သုံးခုနှစ်ဒီဇင်ဘာလ22ရက်နေ့အနေနဲ့30တရက်နေ့အတွင်းမှာခီးကိစ္စအစဉ်ပြေမယ်လူမျိုးကွဲအကျိုးပေးမယ်အပြိုင်ဆိုင်ကြမှာတိုးတက်မယ်အရာဝင်းနဲ့ဆက်ဆက်ပြီးလုပ်တဲ့လုပ်တွေရဲ့ကောင်းသောအကျိုးဆက်ကိုရမယ်ချက်ချင်းဆုံးဖြတ်ပြီးရှေ့တိုးလုပ်ကင်ခြင်းတို့ရဲ့အနှစ်သာရကောင်းကိုလည်းရရှိကြိုးပေးလိမ့်မယ်သူတို့မှလည်းမတူတဲ့ရှုထောင့်နေရာနဲ့လုပ်ကင်
ဝင်ချင်းလက်ဖွင့်ချင်းကြောင်းနှစ်ဆက်လေးရက်နေ့မှာရန်တိုက်ခံတဲ့ရှင်ပြီးလောအောင်နှစ်ဆက်ငါးရက်နေ့ရာရာဆင်းပြေခြင်းစိတ်အေးချမ်းခြင်းရှိသောခရစ်စမတ်ဖြစ်တယ်နှစ်ဆက်ချောင်းရက်နေ့ကတော့အလုံးစုံကံကောင်းမယ်ရဝေးရကောင်းသောသတင်းစကားကြောင်းမယ်နှစ်ဆက်ခုနှစ်ရက်နေ့လပြည့်နေ့ဘုရားဇေဒီတို့သွားပြီးတော့ကုသိုလ်ကောင်းမှုပြုအနေကစားကတာတော့နာယူကိုယ်တိုင်ရွတ်ဆိုထူးကြတယ် Nasa Shia Nima, Paula Rekunye Dede Gulletu Itongcha, Aumye Mugu, Yanayne,
ကိုရနေ့မှာမိကောင်းဆွေကောင်းထောက်ကူရမယ်ခီးသွားရေကျိုးရှိမယ်30ရနေ့ကလက်လာပါငွေကြေးကိစ္စပြောဆိုမှုအောင်မြင်နိုင်တယ်အနောက်ရောက်ကိုဦးတည်သွားစေနေ့ရှိတဲ့တဲ့နေ့တနင်္ဂနွေနဲ့၃နိုင်ကြာသွားလာကျူးဆက်ရမယ်30တရနေ့မှာရှင်ပြမှုမသမျှအောင်မြင်ခြင်းကျင်ဘဝတိုးတက်ခြင်းအောင်ကံမြန်မာခြင်းတွေကိုကျုံတွေ့ရမယ်မြောက်ရောက်ကိုဦးတည်သွားစေတော့အနေနဲ့ရှိတဲ့တဲ့မနေ့စနေနေ့ဗုဒ
ကျွန်တော်ကတော့ဒီနေ့ကနေပြီးတော့ကိုယ်ကနေအကျိုးပေးပါတယ်တိရွတ်စိန်တိရွတ်ကိုငွေနာသာပြန်ပြီးလူနဲ့ဆောင်ပြီးတော့အရေးကြီးတဲ့ကိစ္စတွေလောက်ခိုင်ပါအရာရာဆင်ပြေသွားပါလိမ့်မယ်ကျေးဇူးတင်ပါတယ်တောင်းချမ်းနေမွေးသူအားလုံးမင်္ဂလာပါနှစ်ထောင်နှစ်ဆယ်သုံးခုနှစ်ဒီဇင်ဘာလနှစ်ဆယ်နှစ်ရက်နေ့ကနေသုံးဆယ်တရက်နေ့အတော်အတွက်မှာဥတီကျဲတဲ့နဲ့လောကန်ကျင်းနေဆင်ပြေမယ
ကံမြမကြီးအလိုရှိအပြည့်စုံခြင်းအရင်ဝင်းတဲ့ဆက်သွယ်လုပ်ခြင်းအကျိုးပေးမယ်နှစ်သာရရှိတယ်။မြောက်ရဥဒိသွားစရာနေရှိတဲ့တဲ့လူရှိရောက်သူခီသွားခြင်းကိုရှောင်ခြင်းပါ။မနေ့စနေကွယ်နဲ့ဆက်နိုင်ကြသွားလာနေတိုင်းကယူဆိုင်ပါ။ဒီကနေ့အတွင်းတနင်္လာအင်္ဂါကြာသပတေးမွေးသူတွေကောင်းကျိုးပေးတယ်။တနင်္ဂနွေဗုဒ္ဓနေ့မွေးသူများကြောင့်စိတ်နှောက်ရှက်ဖြစ်တတ်တဲ့ တနင်္ဂနွေဗုဒ္ဓနေ့မွေးသူများကြောင့်စောင်းရွက်ပါမကြာခဏဆိုသလိုအရှိရက်ကိုမျက်နာမူပြီးတော့ဘုရားကျော်စားသောမှာကောင်းကျင့်ကံများရလာပါလိမ့်မယ်ကျေးဇူးတင်ပါတယ်။တနင်္လာနေ့မွေးသူအားလုံးမင်္ဂလာပါ။2027ခုနှစ်ဒီဇင်ဘာလ21ရက်နေ့ကနေ31ရက်နေ့အတွင်းအပြိုင်ဆိုင်အားလုံးကိုကျော်လွှမ်းနိုင်တယ်။နာမယောင်မြင်မှုနဲ့ဘဝတိုးတက်မှုကိုဖန်တီးနိုင်တယ်။ လောကမြလူသိထင်ရှားဖြစ်ပြည့်ဝလို့မရဘူး။အခက်အခဲအားလုံးကိုဖြေရှင်းနိုင်မယ်။ရံအားလုံးကိုရှင်းပြီးတော့ထိတ်တန်းကအောင်မြင်သွားနိုင်တယ်။ကာလအတန်ကြာမိမိကိုနှောက်ရှက်တဲ့သူတွေအားလုံးကိုပယ်ရှားပြစ်တယ်။အရာဝေးကကောင်းသောသတင်းစကားကြုံမယ်။27ရက်နေ့အရာရာစင်ပြေတဲ့နေ့အလောကံကံဘဝကံတိုးတက်တယ်။23ရက်နေ့မှာရံပတိဘက်ကနေထိတ်တိုက်တွေ့လိုက်တယ်။စာဝေးစာရကိစ္စပြောဆိုမှုကြုံပြီးအောင်မြင်သွားမယ်
Yoga Jobe, a young winner set to a dog and poem. Gone of Christmas, she thought Quinlani would a yam. Mingla, she don't need to call a pity. Nasset Chinese at all. Lap with Jin, come with Jin, a lobby's old Jinny shame. Desamala Nasset Conyane. Nado, love you in a dice and a nip yet, a botun in a dice and a two jado gong yank and a shinny day. Nasset she any ma, yaya simpia jin, total chin, a gum your margin, a good chum dream. Nasset go ya nima. Yan Taikani Jaria Piatami, Loya Pizam. Those are Yanima, Matosa Tigamani, a Giu Sayame. A diga and now Yago di was a near Pietate. Need an Iguene and Yanni Thonai to the Tam, Dame Lapa, Lava to a two gun. Those are the Yanima, Shimbia Mumma, the Miami Jinne, Boa do de Che, Gongo Jojamu Yashi Jinu Chome, Tabi me. Miao Yago di was a near Giu Sayame. Many send and when a certain Niger, a thwala nati, Kusaya mapsite. The Nila ni Thaljan is an inning with the Tikala Kune Jupe. The Ningle Botu de Koko took her pit at day. Lekun Gogan Jupe, eh? A new young Bianbigo on a thumb below Shia Kesabia, Soviet Namale.
နေနိဗ္ဗာန်မှာရှိတဲ့ဘုန်းတော်ကြီးကြောင့်မှာလက်ဖက်ကြောင့်လူတန်းပြီးကုသိုလ်ကောင်းမှုပြုလိုက်ပါထူးခြားတဲ့အနာဂတ်တွေရလာပါလိမ့်မယ်ကျေးဇူးတင်ပါတယ်